Hello. You are my machine. The event is alone. ကျွန်တော်ချင်းတိတ်ဆိုတော့ပါအခုအရန်ဆိုတယ်ရှင်တော့ကြက်နေခုထိလည်းအိပ်ရသေးဘူးဟုတ်တယ် you are me ဒီညောင်းနေညရောအိမ်ကဆိုလည်းအိမ်မခိုင်းလို့ဒီကြောင့်ပြန်ပြောရင်နေနိုင်ခုဒီချစ်ကိုွယ်တကားလည်းငါရဲ့မမျောလင်းစွာနဲ့ကြုံဆုံခဲ့သူတရားပါဆိုတော့ငါရင်ခွေမတမ်းမို့ထားနေမဲ့လေဒီညမှာတယ်လီဖုန်းမင်းမှာတဲ့ချင်ဆိုရပေမဲ့ဆိုနေမဲ့မင်းမလို့အပေမဲ့လို့နေတယ်ညဆိုမြဲရွယ်ငိုနေခဲ့ညာအိမ်များခဲ့ပြီချင်ဆိုရပေမဲ့ဆိုနေမဲ့မင်းမလို့အပေမဲ့လို့နေတယ်ညဆိုမြဲရွယ်ငိုနေခဲ့ညာအိမ်များခဲ့ပြီ Hello ကျွန်တော်သိပါတယ်မအားကျွန်တော်ကိုလုံးဝမဟုတ်ဘူးမအတွက်ကျွန်တော်ကအပူပါရှုပ်တစ်ခုဘာဖြစ်လို့လဲကျွန်တော်အတွက်ကတော့ခမည်းဂျိုကာရုပ်တစ်ခုအများနဲ့မျောလင့်နေတဲ့အရာပဲအနာဂတ်အတွက်ပတ်စံတွေကိုလည်းဂျိုကာထုတ်စုမအတွက်ပါပဲလို့ခါထုတ်အနာဂတ်ခါပဲနေတယ်တကယ်ပြောတာငါဖြစ်ကိုတည်တဲ့သူတွေရေတော့မှာပဲအများနဲ့လွယ်တော့ပါစုံစည်းရမယ့်ချိန်တွေဘယ်တော့အခါဘယ်တော့မှနေမှလည်းမရေဘယ်သူမှမသိကြတဲ့ညတွေမှာတန်ကြနေတာပဲကျင်နေခဲ့တာစိတ်ကူးနဲ့နေတဲ့ခဲ့တာလက်တွေလည်းညောင်းလာပြီးချစ်မှန်ခြင်းပေါင်းရမည်အကြောင်းကရှိဒါပေမဲ့ဇာတာကသူများရဲ့နောက်ကကြီးပဲခုလဲကြည့်လေသူ့ဖုန်းကိုဆက်နေတာလူကြီးမင်းမအားသေးဘူးတဲ့တယ်လီဖုန်းကတရားလေးတစ်ခုပဲနားပေးအောင်ကွယ်တန်နေပဲလူဖြစ်လာခဲ့တဲ့ကာလာကြော်ပြမထုတ်ချင်မှလည်းငါမဆုံးမနစ်ပါပဲဘာဖြစ်မှကိုကြောက်ချင်ပါပဲ So happy man so နေမယ်မင်းမလို့အပ်ပြီမဲလို့နေတယ်ညဆိုနေရွယ်ကိုနေခဲ့ညာအိမ်များခဲ့ပြီ So happy man so နေမယ်မင်းမလို့အပ်ပြီမဲလို့နေတယ်ညဆိုနေရွယ်ကိုနေခဲ့ညာအိမ်များခဲ့ပြီရောက်လာပဲသူဒီတန်တော့နေအောင်ကျွန်တော်ကိုနည်းနည်းလေးတော့ခီးဆိုင်ပါခုမကြိုက်တာပြောယူမိုက်ကပေါ်ရှင်ငါလို့ရှုပ်တော့ပါဘူးတိတ်ဟောင်းကရတာလို့လည်းမဟုတ်တော့ပါဘူးနည်းနည်းကတခုခုထုတ်ပြောပါမနဲ့အိယာထားတာနဲ့စပြီးတော့ကြားတင်ဆုံးပဲချစ်တယ်လို့ပြောပါပြစ်ပယ်လို့မထားပါနဲ့ငါဘွားမှာလဲအခုတယောက်တည်းမှာပါပဲ